လေးဆိုပါအပန်းတရားဖွေရှာအာရခမီဒီယာကနေပြီးတော့ကြိုးစားပါတယ်ခင်ဗျာဒီနေ့အာရခမီဒီယာမှာကျွန်တော်တို့ပါရှားယူကရိန်းစစ်ပွဲကနေပြီးတော့ဖြစ်ပေါ်လာနေတဲ့နောက်ဆက်တွဲအရေးအကြောင်းကိုကျွန်တော်အာရခမီဒီယာရဲ့ပင်တိုင်းဆွေးနွေးသူတူဖြစ်တဲ့ကျတော့ဥက္ကဏလာနဲ့ဆွေးနွေးတော့မှာဖြစ်ပါတယ်ဟုတ်ကဲ့ဆရာတော်ခင်ဗျအာခမီဒီယာကနေပြီးတော့ကျိုးစွပါတယ်ခင်ဗျပြန်နေပြီးတော့ကျိုးစွပါတယ်အားလိစောပါဆရာတော်ဟုတ်ကဲ့အားလိစောပါကျေးဇူးဟုတ်ကဲ့ပါခင်ဗျဆိုတော့ဆရာတော်လည်းတီးတဲ့အတိုင်းပဲခင်ဗျအခုကျွန်တော်တို့ရုရှားကတော့ယူကရိန်းတိုင်းပြည်ကိုဝင်ပြီးတော့တိုက်နေတာ၄ရက်မြောက်လာပြီဖြစ်တယ်လို့သိရပါတယ်ခင်ဗျဆိုတော့ဒီနေ့ထားတစ်ခုမှာရုရှားကရှိသမျှအားနဲ့ယူကရိန်းမြို့တော်ကိုသိမ်းဖို့စ조사နေတာသိရပါတယ်ဆိုတော့အဲ့ဒီမြို့တော်ကိုလည်းရုရှားသမ္မတကိုယ်တိုင်ပါဝင်ပြီးတော့ခုခံစစ်ဆင်နွှဲနေတာမှာရုရှားတပ်တွေကိုနေပြည်တော်ကနေပြီးတော့တော့တွန့်လန့်ထားနိုင်သေးပဲလို့သိရပါတယ်ခင်ဗျဆိုတော့ကမ္ဘာတစ်လောမှာတော့အခြေအနေမျိုးမျိုးဖြစ်ပြီးတော့ကျွန်တော်တို့အမေရိကန်မှာတော့တက်စီစေးတွေတက်သွားပြီးဖြစ်ပါတယ်အဲအခုဥရောပတို့မှာလည်းပဲဒီ grain ဈေးဆိုပြီးတော့ဒီဂျုံဈေးအဲတက်သွားတာတက်နေတယ်ဆိုတာကိုလည်းသိရပါတယ်ခင်ဗျဆိုတော့ဆရာတော်နေနေရောအဲဘယ်လိုမျိုးဆက်ဆက်ပြီးတော့အခြေအနေတွေဖြစ်ပေါ်လာနိုင်နေလို့ပြန်ပြန်သုံးသပ်ပါတယ်ခင်ဗျအဲသုံးသပ်ရမယ်ဆိုလို့ရှိရင်ဦးဇေတော်ဦးဇေတော်အမြင်ပြုနေတဲ့သဘောတစ်ခုရှိတယ်ဟိုမှာလူတယောက်ရဲ့ခန္ဓာကိုယ်မှာဟိုခြေတန်းလေးရစားပြီးတော့အနာဖြစ်တယ်ဆိုလို့ရှိရင်ဒါကိုခန္ဓာတခုရဲ့အနာပဲပေါ့။တော်မြန်မာနိုင်ငံမှာဦးဇင်းတို့လာခဲ့တဲ့လင်းကနေလောက်ကနေပြီးစပြီးတော့ဟို2010နှစ်ကတည်းကနေပြီးတော့ပြဿနာပေါင်းစုံနေစားဒေသတွေမှာပြဿနာတွေတဲကြတယ်။အဲ့ဒီပြဿနာတဲနေတဲ့အချိန်မှာပြည်မမှာရှိတဲ့လူတွေကကိုနဲ့ဘာမှမပတ်သက်တလို့မျိုးတိလိမတိစိတ်လေးဝင်စမှုမရှိဘဲနဲ့ဒီတိတ်နေလာခဲ့ကြတယ်ပေါ့။အဲ့ဒီကာလတွေမှာဦးဇင်းတို့ကပြောဖြစ်တဲ့စကားကမြန်မာနိုင်ငံရဲ့မြေပုံဟာဒါအိုးနေဆက်ဒေသမှာဖြစ်တဲ့ပြဿနာလေးပဲဒါမြန်မာနိုင်ငံရဲ့ပြဿနာပဲဖြစ်တယ်နေပြည်တော်ရန်ကုန်မှာဖြစ်မှမြန်မာနိုင်ငံရဲ့ပြဿနာမဟုတ်ဘူးဆိုတာတွေကိုအမြဲတမ်းဦးဇင်းတို့သတိပေးခဲ့ဖို့ရပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဦးဇင်းတို့သတိပေးနေတဲ့အချိန်မှာဦးဇင်းတို့ဒါအစွမ်းရောက်ပုံကိုတပတ်အနေနဲ့အစွမ်းရောက်တွေဆိုပြီးတော့အဲ့လိုသမုံကြရတယ်ပေါ့တချို့ကအဲ့ဒါနဲ့နင်းတို့ပဲအခုကဘာကြီးနဲ့ပတ်သက်ပြီးတော့ပြောမယ်ဆိုလို့ရှိရင်ကဘာဆိုတာရုရှားလေးကဘာပဲနော်အမှန်တကယ်ဆိုရလေကဘာပါပဲတကဘာလုံးစုံညာပွဲလို့ရိတ်နေမှကဘာကြီးရဲ့ပြဿနာလို့ပြောလို့မရဘူးအခုဦးဇင်းတို့ဒါသမိုင်းတွေမှာပြန်ပြီးတော့ဖတ်ကြည့်ရဆိုလို့ရှိရင်အရန်ကြီးမဝေတဲ့ကာလပေါ့1990ခုနှစ်တည်းကာလတော့ကဆိုဗီယက်ပြည်ထောင်စုပြိုကွေးတဲ့ကာလမှာလေးပဲတိုက်တိုက်ဆိုင်ဆိုင်မြန်မာနိုင်ငံမှာလေးပဲရှေ့ရှေ့အရေးခင်းကြီးရဲ့ကာလကိုအကြီးအကျယ်ပြန်လေဖြိုခွင်းပြီးတော့အစိုးရကယခုကဲတော့အခုမြန်မာနိုင်ငံမှာတုံ့တွေ့နေတယ်လို့ပဲလူငယ်တွေတို့ခေါ်တဲ့ကာလပေါ့နော်ဟုတ်ပါတယ်ဗျအဲတော့ဆိုဗီယက်ပြည်ထောင်စုပြိုကွေးတဲ့ကာလထဲတယ်ဟုတ်မှထဲတယ်ဟုတ်ပါတယ်ဗျအဲတော့အခုတခါမြန်မာနိုင်ငံမှာလေးပဲတိတ်တိတ်ဆိုင်အာဏာသိမ်းပြီးတော့ဖြစ်နေတဲ့ကာလမှာတခါရုရှားမှာထပ်ပြီးတော့ဒါပြဿနာတွေပြန်ဆော့တယ်ပေါ့ဒါဒီဒါကဘာကြီးမှာဦးဇင်းတို့ရုရှားမှာဖြစ်တဲ့ပြဿနာလေးပဲဒါဦးဇင်းတို့အမေရိကန်မှာဆိုလို့ရှိရင်လည်းခုနကတခါပြောသလိုစီစစ်တွေစားတက်လာပြီအင်္ဂလန်ဆိုလို့ရှိရင်လည်းရုရှားကနေစပြီးတော့တည်ယူထားတဲ့တက်စီတွေကိုတန်းငွေတွေကိုသူတို့ဖြတ်လိုက်ပြီးတော့ဦးဇင်းတို့တဲတွေမှာတွေ့ရတယ်ဒါကဘာကိုရိုက်ခတ်လာတဲ့ဟာတွေပဲတော်တော်လေးပဲဒါအမေရိကန်တို့လိုအင်္ဂလန်တို့လိုရှမ်းသာတဲ့နိုင်ငံတွေကတိတ်မတိတော့ပြင်မဲ့လို့ဒါဦးဇင်းတို့လိုဆင်းရဲတဲ့နိုင်ငံတွေကြောက်တော့ဒီတန်းတွေကိုခံရတော့မှာအခုလက်ရှိလေးပဲမြန်မာနိုင်ငံမှာဘေးမျိုးမျိုးရာမျိုးမျိုးနဲ့ကြုံနေရတဲ့ကာလမှာတခါတခြားနိုင်ငံကမ္ဘာနိုင်ငံကြီးတွေအင်္ဂလန်ကြီးတဲ့နိုင်ငံတွေမှာလည်းပဲဒီလိုတခါထပ်ပြီးတော့ကြုံနေဆိုလို့ရှိရင်ကတော့ဒါချေဟိုကဘောကြီးဟာဒါကဘောရွာကြီးမှာဘေးနေရာမှာဆိုပြဿနာတဲလို့ရှိတာရွာနာကဖြစ်ဖြစ်ရွာရှိကမချမ်းသာဆိုတဲ့ပုံစံမျိုးဖြစ်တော့မှာပေါ့နော်ဒါတော့ပနမအနေအထားဖြစ်ပေါ့ပြန်ပါဗျာဟုတ်ပါတယ်ဗျာကျွန်တော်ပြောသလိုပဲဒီ1988အရေးခင်ဖြစ်ပြီးတော့1990ရွေးကောက်ပွဲအကျင်းပတဲ့အခါမှာ NLD ပါတီကlandslide လို့ခေါ်တဲ့ဒီတောင်ပြိုကမ်းပြိုအနိုင်ရတယ်။အဲဒါပေမဲ့ဒီရှမ်းတဲ့ရခိုင်တို့မှာသူတို့ရဲ့ဒေသခံပါတီ
ဒီခိုင်မှာဆိုရင်ခိုင်ဒီမိုကရေစီအဖွဲ့ချုပ်ရှမ်းမှာဆိုရင်လည်းရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်တို့ကနေပြီးတော့ပြည်ပြသသားအနိုင်ရခဲ့တာရှိပါတယ်ခင်ဗျဆိုတော့အဲ့ဒီမှာလည်းပဲတနည်းအားဖြင့်ဆက်ဆက်ပြီးတော့ဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲသွားတဲ့အချိန်မှာသူ့ထဲကရှိတဲ့သူတို့ထိန်းချုပ်ထားတဲ့ပြည်နယ်တွေကနေတိုင်းပြည်15ပြည်တိုင်းပြည်ပေါ်လာတာအဲ့ဒီအချိန်မှာတိုက်တိုက်ဆင်ဆင်ဖြစ်ပါတယ်ခင်ဗျဆိုတော့မြန်မာပြည်မှာလည်းပဲအရေးခင်ဖြစ်နောက်ပိုင်းမှာတိုင်းရင်းသားတွေရဲ့အခွင့်အရေးဒန်းတူခွင့်အရေးဒန်းတူရေးအချုပ်အခြာအာဏာအဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ဆိုတဲ့ဟာတွေကိုစတင်ပြီးတော့အများကြီးထုတ်ဖော်လာတာရှေ့တန်းတင်လာတာတွေ့ရပါတယ်ဆိုတော့အဲ့ဒီဟာကိုပဲကြည့်ရတာကဆက်ဆက်တော့လဲဆက်ဆက်ဒီပေါ်ဒီရုရှားဆိုတာမြန်မာစစ်တပ်ရဲ့တနည်းအားဖြင့်အားထားရာကူးကွယ်ရာဆရာဆိုလည်းဖြစ်တယ်သူတို့ရဲ့မွေးစားအဖေဆိုရင်တော့ဖြစ်ပါတယ်ဆိုတော့ဒီရုရှားအခြေအနေပေါ်မှာမူတည်ပြီးတော့သူတို့တွေအဲ့ဒီအချိန်ကစပြီးတော့အာဏာမလွှဲလိုက်တဲ့ခါက2008ခုအထိဖွဲ့စည်းအုပ်ချုပ်ပုံအခြေခံရေးတယ်ဆိုတဲ့ဟာကိုတွန်းသွားပြီးတော့အဲ့လိုမျိုးဆက်ဆက်မှုတွေအဲ့ဒီထားပြပါတယ်ခင်ဗျတိုင်းရင်းသားတွေပွဲထွက်သွားမလားသူဟာနဲ့သူဖြစ်သွားမလားဆိုတဲ့စိုးရင်ပူပန်မှုကြောင့်ဒုတောင်းအရေးသုံးပါဆက်ပြီးတော့ပေါ်ပေါက်လာတယ်လို့ယူဆလို့ရပါတယ်ခင်ဗျဆိုတော့ဆရာတော်နေနဲ့ကောအခုလက်ရှိအနေထားဥမာရုရှားဆိုရင်ယူကရိန်းကိုသူအများအားဆွဆွဲပါတယ်ယူကရိန်းဆိုတာရုရှားတစ်မျိုးပဲပေါ့လေအဲ့တော့ရုရှားအောက်မှာပဲရှိရမယ်ဆိုတဲ့ဟာမျိုးသူတို့အယူဆမျိုးရှိပါတယ်အဲ့ဒီခါနဲ့ဆက်ဆက်ပြီးတပည့်တော်တို့ဒီမြန်မာစစ်တပ်ရဲ့တိုင်းရင်းသားတွေအပေါ်မှာထားရှိမှုပုံစံမျိုးတွေကောဆရာတော်ဘလို့ပြောင်းလဲသွားနိုင်တယ်သို့မဟုတ်လဲပို့ပြီးတော့တင်းကျပ်မှုတွေပေါ်လာနိုင်တယ်လို့ယူဆမိတာမျိုးရှိပါလားဖြစ်တော့သူတို့ဟိုသမိုင်းကိုပြောင်းခြင်းမယ်ဆိုလို့ရှိရင်တော့အော်ဒီ66ကာလ1990ခုကာလတွေမှာဒီဆိုဗီယက်ပြည်ထောင်စုကြီးပြိုကွဲတော့မြန်မာနိုင်ငံမှာလည်းပဲအရေးခံကာလပေါ့အဲ့ဒီအချိန်မှာဒါအစိုးရကစစ်တပ်ကအနာပြန်သိမ်းပြီးတဲ့နောက်ပိုင်းမှာဘာတွေစပြီးတော့ပေါ်လာလဲဆိုတော့ဒါခုနတကပြောတဲ့ပြည်ထောင်စုမပြိုကွဲဒိန်သားဘုံညီရမှုမပြိုကွဲချုပ်ရအနာဒေတာခင်ကြီးဆိုပြီးတော့ကြွေကြွတန်နေတဲ့အခုအထိပဲဒါဘယ်နေရာမှာမဆိုစိန်ဘုံကြီးတွေစအုပ်တွေစဖုံးမျက်နှာဖုံးတွေမှာကအစဒီလိုမျိုးတွေဒိန်သားတွေကိုသူတို့စေယုံပြီးတော့လာခဲ့ကြတယ်တနည်းအားဖြင့်ဆိုလို့ရှိရင်ပဲဒါသူတို့ရဲ့ကြွေကြွတန်သူတို့ရဲ့ဟိုချုပ်ကိမ်မှုလို့ဦးဇင်းတို့သုံးသပ်လို့ရတယ်ပေါ့ဒါခုချိန်မှာလည်းပဲအဲ့ဒီပုံစံမျိုးကြုံနေရတဲ့အတွက်ကြောင့်မလို့ဦးဇင်းတို့ဒါသူတို့အနေနဲ့ကတော့အရင်ကတည်းကလေးစိုးရိမ်နေတယ်လို့အခုချိန်မှာလည်းပဲစိုးရိမ်နေပါပဲတိုးတိုးလေးပဲမြန်မာနိုင်ငံရဲ့အနေထားကဘလို့ရှိလဲဆိုလို့ရှိရင်သူတို့ရည်တည်နိုင်မယ်ဆိုလို့ရှိရင်ဘေးကဘာမှာဘာတွေပဲဖြစ်နေသူတို့ဂယူးစိုက်တဲ့ပုံစံတော့မရှိဘူးအခုအာဆီယံနိုင်ငံတွေကလည်းပဲဒါအာဆီယံနိုင်ငံလို့ပြောမယ်ဆိုလို့ရှိရင်အရင်ကမြန်မာတွေဒေါ်လာရင်းတမတွေအော်ကိုခေတဲ့ဒီအမေရိကန်တို့ EU တို့ဥရောပတို့စသည်ဖြင့်ဖြစ်ဒီအနောက်နိုင်ငံကြီးတွေကလည်းပဲသူတို့အလုံးနဲ့သူတို့ရှုံနေတဲ့အတွက်ကြောင့်မလို့အနည်းငယ်ဆုံးချတဲ့အာဆီယံကိုတာဝန်ပေးလိုက်တယ်ပေါ့မှန်တော့ဒါအာဆီယံကိုတာဝန်ပေးလိုက်တဲ့သဘောပဲသူတို့မှလည်းသူတို့ဟာနဲ့သူတို့ရှုံချက်ခံနေတဲ့အခါကျတော့ဒါတော့အာဆီယံကလည်းပဲအခုမြန်မာနိုင်ငံရဲ့အရေးကိုဘာမှဝင်ပြီးတော့ပြောလို့မရဘူးဆိုတဲ့အနေထားမှာတဘောကြီးမှာဘာပဲဖြစ်နေဒီအနာရှင်ဆိုတဲ့လူမျိုးကတော့သူတို့ရဲ့နောက်ဆုံးထွက်တဲ့အထိဒါသူတို့ကိုသူတို့ခိုင်မအောင်တိစောက်မှာပဲဒီတိစောက်တိုလန်နေတဲ့လူတွေအခုလက်ရှိတိုလန်နေတဲ့ဒါ NUG PDF ကအစပေါ့နော်ဒီလိုဒီမှာဟိုကဘာကြီးမှာရုရှားမှာနောက်ထပ်လို့ဆိုဗီယက်ပြည်ထောင်စုကွေးတယ်လို့နောက်ထပ်လို့ရုရှားတစ်ခါထပ်ကွေးလေပဲမိမိတို့ကိုမိမိတို့မတိစောက်ဘူးဆိုလို့ရှိရင်ဒီအနာရှင်ဆိုတော့တော့ပြုတ်ကျသွားเสียအကြောင်းမရှိဘူးဘာကြောင့်လဲဆိုလို့ရှိရင်အခုရုရှားမှာတလောက်အလွန်တရာအင်အားကြီးမားတဲ့ရုရှားနဲ့သူ့ကိုဘယ်လိုမှရှင်းနေမှာမဟုတ်တဲ့ဖြစ်နေတဲ့နေရာမှာတော့မှတကယ်ကိုခင်မင်လက်နဲ့တင်နဲ့ပြစ်ခတ်နေတဲ့အချိန်မှာတော့မှဒါကုလသမဂ္ဂလို့အဖွဲ့တွေဟာမြို့စွာစိတ်မကောင်းပါဘူးအပြင်းထန်ရှုတ်ကြပါတယ်ဆိုတော့စကားလုံးလေးတော့ပဲသူတို့တော့ပြုဆောင်နေတဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံမှာလည်းပဲဒီထက်ထူးပြီးတော့ဘာမှဖြစ်လဲဆရာမရှိဘူးဆိုတဲ့ဟာကိုဦးစင်းတို့တော့သိရတယ်ပေါ့နော်တယ်ပါဗျာ။အဲ့ဒီနဲ့ပတ်သက်ပြီးတော့ဦးဇင်းတို့တန်ခမ်းစာပေါ်ယူတင်တယ်လို့ဆိုလို့ရှိရင်ဒါစစ်ပွဲဆိုတော့ဘယ်နေရာမှာမဆိုဖြစ်လေကောင်းလေပဲ။တော်တယ်လို့ဖြစ်လာပြီးမရွတ်တာမချောင်းတာတိုက်ခိုက်လာပြီးဆိုလို့ရှိရင်ဘေးသူ့ကမအောက်ကိုလို့မရောက်ဘူး။ကိုကိုကိုခိုင်မအောင်တိစောက်ရမယ်။ဒါမြတ်မတတ်မလို့လည်းပဲဒီတိတ်မဲ့ကိုကိုခိုင်မအောင်တိစောက်ပြီးတော့သူတို့
ဘယ်နိုင်ငံတကာကမှမကြည့်ဘဲနဲ့အခုထိတော့နေလာတော့ဦးဇင်းတို့တကာတော့မြင့်ကိုတွေ့ပဲပေါ့နော်မှန်ပါဗျအဲ့ပေါ့ဒီတိုင်းပဲပေါ့တရော့ဒီကဘာကတခုခုဟိုကဘာတခြားမှာပြဿနာတွေဖြစ်နေလို့မြန်မာနိုင်ငံအစိုးရကနေအနေနဲ့ရုရှားမှာပြဿနာအကြီးကြီးကြုံတွေ့နေရလို့သူတို့အနေနဲ့ဒါလက်ရှိအရှုံးပေးလိုက်ရတယ်ဆိုတဲ့ပုံစံမျိုးကတော့ရှိလာမှာမဟုတ်ဘူးလို့ဦးဇင်းဒီလိုပဲယူဆတယ်မှန်ပါဗျသူတို့အနေနဲ့ပို့ပြီးတော့ဒီနှိတ်ကွမှုတွေတိုးပြီးတော့လှုပ်ဆောင်လာတာမျိုးပေါ့လေသူတို့ဘက်ကနေပြီးတော့ထိန်းချုပ်မှုတွေအရင်ပြောင်ကြကြလုပ်နေတာတော့မှအခုလောက်မှကလို့တခြားနိုင်ငံတွေကဘာမှတကယ်ကိုထိလက်ရောက်ထိရောက်စွာအရေးယူဆောင်ရွက်တာမျိုးအဲ့လိုမျိုးတွေမလုပ်နိုင်ဘူးခါကိုတွေ့ရတယ်ဆိုတော့အဲ့ပို့လူများဆိုးလာနိုင်မဲ့အခြေအနေမျိုးများဆရာတော်သုံးသပ်မိပါသလားသူမဟုတ်ရင်လည်းသူတို့ဘယ်လိုပုံစံမျိုးများတို့လာနိုင်ပါတယ်ခင်ဗျ။ဟိုဆိုးလာမယ်လို့ဦးဇင်းယူဆတယ်။ဘာကြောင့်လဲဆိုလို့ရအရင်တုန်းကနမူနာပြစီရာကိုရှင်းမှာဒီနိုင်ငံမှာရေးစစ်စစ်ပြည်သူတွေကိုနှိပ်စက်တားဖြတ်နေတဲ့နိုင်ငံမျိုးမရှိတဲ့အခါမှာတော့မှတို့ဟာဟိုတမိုင်းမှာရှိရဲ့ဟောတွေကိုတမိုင်းမှာဟိုလွန်ခဲ့တဲ့တိုင်ပုံမျိုးစားကဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေကိုနိုင်ငံတကာမှာလည်းဒီလိုတောင်းကြမ်းလို့ရှိရဲ့ဒီလိုလောရတယ်ဆိုတဲ့ပုံစံမျိုးတွေနဲ့တတဲ့တွေမှာဒါစစ်တပ်ကိုထောက်ခံတဲ့စီလီတွေပြုဆိုနေတော့ဦးဇင်းတို့တွေ့ရတယ်ပေါ့အခုပဲလေမျက်မြင်ကိုယ်တွေ့ဦးဇင်းတို့ရဲ့ရှင်းမာတွေကုလသမဂ္ဂဆိုတော့နိုင်ငံတစ်ခုမှာနိုင်ငံကြီးတစ်ခုကိုနိုင်ငံကြီးတစ်ခုကဝယ်ရောက်စိုးမိုးနေတော့ဘာမှမတတ်နိုင်ဘူးဆိုတော့ကိုဒါမျက်မြင်ကိုယ်တွေ့တွေ့ရတယ်ဆိုလို့ရှိရင်တော့တို့အနေနဲ့လေးပဲဒါကိုအခွင့်အကောင်းယူပြီးတော့လုံးမဆိုတော့ဦးဇင်းတို့ဒါလုံးဝမလွေးဘူးလို့ပဲဦးဇင်းတို့ပြောရမှာပေါ့နော်ဒီလိုရှင်ကုလသမဂ္ဂဆိုတာလေးပဲဦးဇင်းတို့အရင်ကခဏခဏပြောပါတယ်ကုလသမဂ္ဂဆိုတာဘာနဲ့ဥပမာတူလဲဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ဘေးနားမှာလူငယ်လင်မျိုးစုံတွေရံဖြစ်နေတာဟောဘေးနားကရှိတဲ့အဖိုးကြီးကပရမတ်တရှင်ပြုံးမယ်အဲကောင်းလေးတွေမင်းတို့မလုံကြနဲ့သကမများကြနဲ့တော့ပြောလို့မရောက်ဘူးဆိုလို့ရှိရင်နောက်ဒုတိယတရှင်ပြုံးကောင်းပြုံးမယ်ငါပြောလို့ရှိရင်ဒီကောင်ကဟိုခံပြန်ပြုံးတော့မှာပဲဆိုတော့ပုံစံမျိုးကိုတွေ့ရတယ်ဆိုလို့ရှိရင်သူ့တို့အတော်ကလေးပိုက်ဆံရေးလေးခတ်မထိုးပြီးတော့လမ်းထက်ကလည်းဖက်ရဲ့စိန်မှာရံပွေးတပြီးလောက်တော့သူတော့ထိုင်နေမှာပဲအဲ့ဒီတဟောပဲကျော်ပါနောက်တစ်ခုကကုလသမဂ္ဂဆိုတဲ့ဟာလေးပဲဒါသူ့ဟာသူနာမည်သာကပ္ပကုလသမဂ္ဂဆိုပြီးတော့နာမည်အကြီးကြီးခေါင်းဆောင်ကြီးတတ်ထတာအဲ့ဒီကုလသမဂ္ဂမှာတာဝန်ထမ်းဆောင်နေတဲ့ဘေးသူမဆိုသူကိုစားပြုတဲ့နိုင်ငံရဲ့အစိုးရစီကလာစားကိုယူပြီးတော့မှသူလုပ်နေတာဖြစ်တယ်အများမို့ကုလသမဂ္ဂဆိုတဲ့ဒီအဖွဲ့ဒီအဲအကြီးတဲ့နိုင်ငံတွေကအဲငေတဲ့နိုင်ငံတွေကိုသူတို့ပြိုချင်တဲ့စကားကိုဒါပြိုခိုင်းဖို့အတွက်တည်တဲ့ဖွဲ့ရတဲ့တရိယအင်အားစုတစ်ခုသာဖြစ်တယ်လို့ဦးဇင်းအဲ့လိုပဲပြောချင်တယ်ပေါ့ဒီတော့ဒီမြန်မာအစိုးရအနေနဲ့ဒီအာဏာရှင်မဆိုဖို့မြန်မာအာဏာရှင်ပဲဖြစ်ဖြစ်ပြီးဘေးအာဏာရှင်မျိုးမဆိုဒါကုလသမဂ္ဂဆိုတာသူတို့ရဲ့လက်ခုပ်ထိပ်ကသူတို့ရဲ့တည်ဆဲရနိုင်ငံတွေကပြေးထားတဲ့လာဇာကိုထိန်ပြီးတော့ယူနေတဲ့ဒီနိုင်ငံတကာကဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုပဲဆိုတော့ဒီအမြင်လောက်ပဲသူတို့ရှိတဲ့အတွက်ကြောင့်ဦးဇင်းတို့ပြည်သူတွေအထင်ကြီးလေးစားနေသလားဘာမှလုံးလို့မရဘူးဆိုတော့ကိုလည်းပဲတော့ဦးဇင်းတို့တမိန်ကလည်းသိတယ်လက်ရှိလည်းတွေ့နေရတယ်ဆိုတော့ပါဗျဦးဇင်းတို့ပဲတတိပေးရှင်တယ်ပေါ့မြန်မာနိုင်ငံသူနိုင်ငံသားတွေကိုဟုတ်ပါတယ်ဆိုတော့ဟုတ်ကဲ့ကျတော့ဒါဆိုရင်ကျတော့ဒီနေ့ဒီမြန်မာပြည်သူပြည်သားတွေအနေနဲ့ရှေ့လာမဲ့မကြခင်ကာလအတွင်းမှာဘလို့ပြင်ဆင်မှုမျိုးတွေမျိုးလုပ်ထားတည်တင်တယ်လို့အာကျတော့မိန့်လိုပါလေခင်ဗျပေါ့ဒီအခုကာလတော့မြန်မာနိုင်ငံမှာလည်းပဲကိုဗစ်ကာလတွေအာဏာသိမ်းတဲ့ကာလတွေဒါနှစ်နှစ်ကာလကိုကိုဗစ်ဆိုလို့ရှိရင်လည်းပြတာနှစ်နှစ်အတွင်းကိုရောက်လာပြီပေါ့အာဏာသိမ်းတဲ့ဟာလည်းပဲတနှစ်ကျော်နှစ်နှစ်ထည့်ကိုရောက်လာပြီဆိုတော့လူတွေကအကြက်တေးပေါင်းညှို့စွာနဲ့ကြုံတွေ့နေရတဲ့ကာလဖြစ်တဲ့ထိုနည်းတူစွာပဲဒါကိုယ့်ရဲ့ပြည်တွင်းမှာရှိတဲ့ပြဿနာပေါ့ဒီပြဿနာကြောင့်ပင်လည်းဦးစရုံးမှာအခက်ကြီးတွေညှို့စွာနဲ့ကြုံတွေ့နေရတယ်နောက်ဒီပွင့်လင်းမြင်သာတဲ့အခုလိုခက်ကြီးမှာတနင်္ဂနွေနဲ့တနင်္ဂနွေကအမြဲတမ်းမြင်ခိုးပြီးတော့ကုလူဆက်ဆံနေရတဲ့ကာလဖြစ်တဲ့လောကြောင့်မို့လို့ဒါအခုကဘာကြီးမှာ NRG နိုင်ငံတခုဖြစ်တဲ့ရုရှားလိုနိုင်ငံကဒါဥရောပနဲ့တစတဲ့ရှိတဲ့ယူကရိန်းသူတို့နဲ့လည်းပဲနေစားတခုတည်းရှိတဲ့ယူကရိန်းကိုတိုက်ခိုက်နေပြီဆိုလို့ရှိရင်ဘေးနားမှာရှိတဲ့ဥရောပနိုင်ငံတို့တို့များလည်းပဲအမြဲတတိအနေထနဲ့ဟိုမကုံတဲ့တာမကုံရအောင်သူများနိုင်ငံတို့မထွက်တဲ့တာမထွက်ရအောင်စိုးရင်တကြီးနဲ့စောင့်ကြည့်နေရတဲ့အနေထကိုရောက်နေပြီအမေရိကန်ကလည်းပဲဒါအဲ့ဒီအနေထောက်ကိုရောက်လာတယ်ဆိုတော့တဖို့ပေါ့တကယ်တကယ်မှာဒီစစ်ပွဲကြီးကဦးဇင်းတို့ပြောရမယ်ဆိုလို့ရှိရင်ဒါရုရှားနဲ့အမေရိကန်ဆိုတာလည်းပဲတစ်ခုနဲ့တစ်ခုတရားနဲ့တရားတည့်တဲ့နိုင်ငံတွေတော့မဟုတ်ဘူးဒါဦးဇင်းတို့အမြင်ကိုပြောမယ်ဆိုလို့ရှိရင်ဒီ
သူတဲ့သူလောင်နီနီအဲရှိတာတဲ့ရရှောက်ကိုအမေရိကန်ကမကြိတ်ဘူးအဲ့လိုမကြိတ်တဲ့တော့ကြောင့်မလို့တာသူရဲ့အနားမှာဟိုငိုရဲကိုယ့်အနေနဲ့အဲကြောင့်ကလေးကိုသွားပြီးတော့ခောက်ပြီးတော့ရရှောက်အနေနဲ့စုံလို့ရအဲရှိနေတော့အောင်စေရေးနိုင်ငံရေးတွေလုံပန်းပြီးတော့စီပေါ်ရေးတစုံလို့ရအဲရှိနေတော့ဦးဇင်းတော့တမန်တကာသွားပြီးတော့အဲ့ဒီမှာသွားလောက်တယ်လို့ပဲဦးဇင်းတော့ယူဆတယ်ဒီလိုဒါဒီစီပေါ်ရေးတိုက်ပွဲလေးဖြစ်တယ်ပြင်းပြင်းအောင်ပြင်ဆိုလို့ရှိရင်ဒါလက်နဲ့နဲ့တနေငံနဲ့တနေငံကြူကြူပြီးတော့တိုက်ခိုက်တယ်။နောက်ရုရှားမှာရှိတဲ့ငိုရီယားပဲခွေထွက်ဖို့ကြိုးစားနေတဲ့ပြည်နေတွေကိုလည်းပဲဒါနိုင်ငံအဖြစ်သတ်မှတ်ပြီးတော့ရုရှားကနေပြီးတော့ကြူကြူဝင်ရောက်လာတယ်။ဒါဒီပဲလည်းပြင်းပြင်းအောင်ပြင်တွေ့နေရတဲ့ဒါမြင်ရတဲ့နိုင်ငံရဲ့ပေါ့။ဒါလူတွေမမြင်ရတဲ့တောင်လူတာမန်ဦးစင်းတို့လူတွေမမြင်ရတဲ့နိုင်ငံရဲ့ကဘာလို့ဆိုလို့ရှိရင်ခုနကဦးစင်းပြောခဲ့တဲ့ဒါတရုတ်တို့အင်အားကြီးလာတယ်ရှိတယ်တရုတ်အင်အားကြီးလာပြီမဲ့လည်းပဲတရုတ်ကိုကြတော့ဒီလိုတပ်ခွင်တစ်ခုဖန်တီးပြီးတော့လုံမဲ့ခွင်မြန်မာအမေရိကန်အစိုးရအနေနဲ့မတွေးသေးဘူးလို့ပဲယူဆမှာပေါ့နော်တူတဲ့ဒီနောက်တစ်ခုကဒီအာရှမှာဒီဘက်မှာရုရှားကြလို့ရှိရင်လည်းပဲသူရဲ့အနောက်မှာငိုရီးယားအဲကွေ့နေတဲ့နိုင်ငံလေးကိုဒါ EU ဖွင့်မှာဝင်ဖို့စီရင်ရင်းနဲ့ပဲဒါကိုလည်းရုရှားကလက်မခံဘူးလက်မခံဘူးဆိုတဲ့နေရာလေးဒီအဲကြောင်းလေးကိုတွေးတဲ့အခါအမေရိကန်အစိုးရနေပြီးတော့ဒါကသူကတူနီတူဟာနဲ့တနင်းတဖုံဝင်ပြီးတော့တိုက်ပွဲဖြစ်အောင်ဖန်တီးလိုက်တယ်လို့ဦးစင်းမြင်တယ်ဒီတော့ဒါဒီတစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်ဒါစီဘော်ရေးတိုက်ပွဲတစ်ခုပဲဒီတော့ဦးစင်းတို့အနေနဲ့မြန်မာနိုင်ငံသူနိုင်ငံသားတွေအနေနဲ့ကတော့ဒါဦးစင်းတို့အရင်ကလည်းပြုတ်နေတဲ့အတိုင်းပဲလူတွေကလည်းအမြဲတမ်းဒါသတိရှိနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ဦးစင်းတို့ရခိုင်ပြည်ကရှိတဲ့ရခိုင်သူရခိုင်သားတွေနဲ့တကွဒါမြန်မာတနေငံလုံးမှာရှိတဲ့လူတွေအနေနဲ့ဘာတွေလောက်ထားမလဲဆိုလို့ရှိရင်တော့ဒါကိုဝမ်းစာကိုခြားထားမဲ့အနေထားပေါ့မြန်မာကပ်ကနေပြီးတော့ဒါကပတ်ကတ်ထိဒါကကြီးသုံးပါးဆိုက်လာတဲ့ကော်လာလို့ဦးဇင်းတို့ပြောလို့ရတယ်ပေါ့နော်။ဟုတ်ပါဘူး။လက်နဲ့အင်အားကြီးပိုင်ဆိုင်ထားတဲ့နိုင်ငံတစ်ခုကနေပြီးတော့ဒါမြန်မာနိုင်ငံထဲလေးအင်အားကြီးတဲ့ဒါနိုင်ငံတစ်ခုကိုဝင်ရောက်တိုက်ခိုက်နေတဲ့ကော်လာမှာပိုရီအနေနဲ့ဒါအစအစအရာရာတတိဝရီယာရှိဖို့လိုတယ်။တစ်ဖက်ကလည်းပဲဒိုလန်ရဲ့တမားတွေပဲဖြစ်ဖြစ်ဘလို့ပဲပြုတ်ပြုတ်ပေါ့နော်။ကိုယ့်ရဲ့အခွင့်အရေးကိုမလွတ်စတဲ့ဒါတိုးမီလောင်လို့တိုးကြောင်လက်ခမောင်းခတ်တယ်လို့ပဲဆိုဆိုပေါ့။ဒီလိုနေထောက်တစ်ခုကိုဒါမလွတ်တဲ့ဆုတ်ကင်ယူဖို့လိုတယ်လို့ဦးဇင်းဒီလိုပဲသတိပေးရှင်တယ်ပေါ့တင်ပါဗျာအာကျွန်တော်တို့အာခမဒီယာနေပြီးတော့ဆရာတော်ခုလိုလာရောက်ပြီးတော့ဖြေချနေကြအတိုင်းသုံးသက်တင်ပြအာပြောပြသွားတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဦးဇင်းလည်းကျေးဇူးတင်တယ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ဒါရီဆော့ပါခင်ဗျာကျွန်တော်တို့ဒီနေ့ဆရာတော်ဥကွန်လာနဲ့ရုရှားယူကရိန်းစစ်ပွဲကနေပြီးတော့နောက်ဆက်တွဲဖြစ်လာမယ့်အနေထားတွေနဲ့ဆောင်ရမ်းဆောင်ရမ်းအချို့ကိုဆရာတော်တင်ပြသွားတာဖြစ်ပါလိမ့်ခင်ဗျအားလုံးတာလီဆော့ပါကျွန်တော်တို့အမှန်တရားအာရခမီဒီယာနဲ့နောက်ထပ်လည်းဆုံတွေ့ကြပါဦးမယ်လို့